Everton အသင်းဟာဆောက်လုပ်ဖို့ပြင်ဆင်နေတဲ့ပရိသတ်9,200ဝန်းဆက်ပြီးပေါင်တန်း900ကုန်ကြမဲ့ကွင်းသစ်ဒီဇိုင်းကိုကြာသပတေးနေ့ကထုတ်ဖော်ပြသခဲ့ပါတယ်။ Everton အသင်းလက်ရှိအသုံးပြုနေတဲ့ Goodison Park ကွင်းမှာပရိသတ် 3,900 ကျော်သာဝန်းဆက်သလိုခင်မမီတော့ပဲဟောင်းနှဲနေပြီဖြစ်တဲ့အတွက်ကွင်းသစ်တည်ဆောက်ဖို့စီစဉ်တာဖြစ်တယ်လို့သိရပါတယ်။Everton အသင်းကကွင်းအသစ်ကိုမာဆေးမြေကန်ကရှေးဟောင်းကုန်တင်ကုန်ချသင်းမော့စိတ် area မှာဆောက်လုပ်သွားဖို့စီစဉ်ထားပြီးရေပြင်ပေါ်မှာမီးတင်ထားသလိုရှိနေမှာဖြစ်ပါတယ်။အဲဒီကွင်းအသစ်ကို Spurs အသင်းရဲ့ကွင်းအသစ်နီးတူခင်မီစမ်းသစ်စွာတည်ဆောက်သွားဖို့စီစဉ်ထားသလို Liverpool မျိုးရဲ့ရေချောင်းကုန်သွင်းမှုနဲ့ပတ်သက်တဲ့သမိုင်းအငွေ့အသက်တွေကိုပြန်လည်ဖော်ထုတ်ဖို့ရည်ရွယ်တာဖြစ်တယ်လို့လည်း Everton အသင်းကဆိုပါတယ်။ Everton အသင်းဟာအဆိုပါကွင်းအသစ်ကိုတည်ဆောက်ဖို့ခွင့်ပြုချက်ရရှိပါက2019နှစ်ကုန်ပိုင်းမှာစတင်အကောင့်ထဲပေါ်သွားမှာဖြစ်ပြီး2023-24ရာသီမှာစတင်အသုံးပြုနိုင်မှုညွှန်မှန်းထားတယ်လို့သိရပါဗျ။ကွင်းသစ်ကိုပထမအဆင့်အနေနဲ့ပရိသတ် 9,200 ဆန့်ကွင်းအဖြစ်တည်ဆောက်သွားမှာဖြစ်ပေမယ့်ပရိသတ် 6,200 ဆန့်နဲ့ကွင်းအဖြစ်တိုးချက်တည်ဆောက်နိုင်မှုအစီအစဉ်တွေရေးဆွဲထားကြောင်းလည်းသိရပါဗျ။ဒါ့အပြင်ကွင်းသစ်မှာဒေါ်မွန်အသင်းရဲ့နာမည်ကျော်အဝါရောင်တိုင်းကိုတူပါပြီးအပြာရောင်တိုင်းအဖြစ်ပရိသတ်တွေအားပေးနိုင်မှုတောင်ဘက်တန်ပွဲကြီးစဉ်မှာထိုင်ကုန် 13,000 သတ်မှတ်ပေးသွားမယ်လို့လည်းသိရပါဗျ။